阿龙明格拉巴阿龙耶稣那么呢，坤塞达钦巴嘞，今年潘达宾巴呢，耶稣呢嘞，用几多要亲戚来，现在听到听他们要到了高，今年耶稣呢嘞，亲戚来到了高，现在看耶，面那罗古小佩服，这搭潘佩考钦巴嘞，然后将拜搭拜发钦巴嘞。ये यमी अनागति ज्ञान खांची सेकुंग अखांगे खुनी माबा प्योले सुरो चावरा फिया को गोसा तो तू चावरा फिया को मिमी गोसा या जाऊं किसी तो तू दी गांव जी मिंगला को खां अतो तू फिटी रे गाँव प्यां पच्ची मारे चावरा फिया को गोसा तो तू चावरा फिया को मिमी गोसा या जाऊं किसी तो तू दी गांव जी मिंगला को खां अतो तू फिटी हो बारे मां बारे चुनौती नी अच्छी नीरुई सुया डोले जो मियनाई रे काउंजी मिंगला डोला गाँव मियनाई रे काउंजी मिंगला आलो हाँ क्या तो खिंचिया ने लाला बैठी बारे दिने जो अतुदू जो तखामा मतुई पूरे काउंजी मिंगला क्या तो खिंया तू शीचिन तखामा मजा भूदे रे क्या तो खिंया अतान लोगो तखामा में या पूरे क्या तो खिंया जो रोए युवा योंगो दिने अति तपन这感情呢，就当看呀啊，非靠亲妈的，要亲戚人。我他把印度的马子弄过，我他背吧，我他把辛苦的马不木比换鸟楼了。看你来马古罗贝恰jam西巴，看萨拉古罗的巴达塞提马恰jam西巴，我他把印度的马子弄过，我他背吧，我他把辛苦的马不木比换鸟楼了。桑阿达你来马古罗贝恰jam西巴，看萨拉古罗的巴达塞提马恰jam西巴。这看妈妈对的ပုံစံမျိုးနဲ့တွေ့ချင်တယ်တခါမှမကြားတဲ့အတန်တော်လေးလေးကြားချင်တယ်တခါမှမရတဲ့ယူပါရုံများရချင်လို့တခါမှမတွေ့တဲ့ပုံစံမျိုးနဲ့တွေ့ချင်တယ်တခါမှမကြားတဲ့အတန်တော်လေးလေးကြားချင်တယ်တခါမှမရတဲ့ယူပါရုံများရချင်လို့Good to know I do come Can it be so young Wataba indore matunoko watabiba Wataba shin quinte mapumu bi wanyalola Sangata nidai makuro be chajam shiba Kanzara kuro the bada sitema chajam shiba Wataba yinkunte makunoko watabiba Wataba indote mapumu bi wanyalola Sangata nidai makuro be chajam shiba Kanzara kuro the bada sitema chajam shiba The come of a tree, bones on you, net, treating them. The come of a child at that only day, judging them. The come of a yard and shoot by your yatin low. The come of a tree, bones on you, net, treating them. The come of a child at that only day, judging them. The come of a yard and shoot by your yatin low. Good to know I drink come Window Good on a tick Good on a key watching I'm nearly Winging on and yes, she did. Winging on, good on and tick, good on and be watching.
than only let judging the come of Yara sheep by your Yazilo. The come of Tweety Bones on your neck, tweeting the come of Jara than only let judging the come of Yara sheep by your Yazilo. The come on. The come of Tweety Bones on your neck, tweeting the come of Jara than only let judging the come of Yara sheep by your Yazilo. The come on. The come of Tweety Bones on your neck, tweeting the come of Jara than only let judging the come of Yara sheep by your Yazilo. Good to know I drink come to know need to know need Guru yet me now man Guru na be Jano mere shi ji lo wing do Guru me mau to te Jano mere shi ji ne to know need Guru yet me now man Guru na be Jano mere shi ji lo wing do Guru me mau to te Jano mere shi ji ne The come of Tweety Bones on your neck, tweeting the come of Jara than only let judging the come of Yara shoot by your Yazilo. The come of Tweety Bones on your neck, tweeting the come of Jara than only let judging the come of Yara shoot by your Yazilo. No need to need her. Guru yet need a man. Guru na be. Jano yet she chilo winging door. Guru me mauto te. Jano yet she chine. No need to need her. Guru yet need a man. Guru na be. Jano yet she chilo winging door. Guru me mauto te. Jano yera shi jine apaindo. Alo tu kwasakana yao. Hallelujah, hallelujah, hallelujah. Jano yeni sindan ma kuro talu apare. Oh, the kama matri pure bonsa mune kuro kutu chine. Hallelujah, hallelujah. The kama macha pure kure atano kutini atita pan jajine kuro. Oh, Sigapyo Muba. Oh, the Kamamaya Puratino Yabuama. Chupayon Kuro, the Pampero Muba. Hallelujah, Yoti Chin, Yonin Chin. Oh, hallelujah, Tumin Siro Muba. Hallelujah, hallelujah. Oh, hallelujah, Celebiro Kuroku. Oh, Sanato, long time at town, long time at Kuroku, Chujoya. Oh, to know your Boama, people at Yarikuro. Oh, Malo Pura Yarikuro, Dini at the pan. To Gatoroma, Nukabado, $18. Hallelujah, Chimwan Chin, Kukachi, $18. I did the Pantinia, Lolo Domu was to be. Oh, Saka Anayao. Hallelujah, hallelujah, Tiki Oh, come on, the come on between the phones on your neck, tweeting it. The come on Jara Atanoli le judging it. The come on Yara shoot by your Yajine. Oh, the come on between the phones on your neck, tweeting it.
The come of Jerry at the only judging it. The come of Yanni, you by your Yachino. The cover, hallelujah. The come of Jerry, Ponzamu, treating it. The come of Jerry at the only judging it. The come of Jerry, you by your Yachino. Go to know a tree come on. Hallelujah. Hallelujah. Your chins in a petty county privacy. Amen. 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 Kuching ma, you know, look about on it. Did not that you met Yama no me pibare. What's how met that shin doing on it? Yamano make a let code the champion to Sujaya. Oh, hallelujah. Hallelujah. Thank you. Hallelujah. အားလုံးကိုဒီနေ့ကနေခရစ်တော်နာမ၌နှုတ်ဆက်ပါတယ်အားလုံးနေကောင်းကြမယ်ကျမ်းမာကြမယ်လို့အထူးပဲယုံကြည်ပါတယ်ကျမတို့ TIC မိသားစုဝင်တယ်နော်အားလုံးကိုအရင်တတိယတာဖြစ်တယ်ရှိတဲ့နေရာတိုင်းမှာဖခင်ရှင်ကအထူးအတူပါရှိကွက်ကပေးပါစေကျမဒီပြီးခဲ့တဲ့အပတ်တုန်းကပေါ့နော်ကျမ online ကနေ Messenger ကနေအသင်းတော်ဝင်သားမိသားစုဝင်တချို့နဲ့ Bible study လုပ်ဖြစ်တယ် Messenger ကနေကျမတို့ပြောဖြစ်တယ်အော်အသင်းတော်မှာအတူတူပေါ့နော်လက်ဖက်အတူတူတောက်တာတော့နော်အစီအစဉ်ပြီးသွားတဲ့ခါမှာကျမတို့အတူတူ coffee တောက်ပြီးတော့ fellowship လုပ်တာတော့အရန်လွမ်းတယ်အရန်တတိရတယ်ဆိုပြီးတော့ကျမတို့ပြောဖြစ်ကြတာဖြစ်တယ်ဆိုတော့အသင်းတော်မိသားစုဝင်တွေအားလုံးကိုကျမတို့အထူးပဲတတိရပါတယ်ကြောင်းနဲ့တော့အမြဲတမ်းဆုတောင်းပေးရအောင်လို့ကျမပြန်လဲပြီးတော့ပြောချင်ပါတယ်ဒီနေ့ကျမနှုတ်ကပတ်တော်ဝင်ခါတဲ့ခါမှာအင်္ဂလိပ်လိုရောဗမာလိုရောနှစ်မျိုးပြောသွားမှာဖြစ်ပါတယ်ဆိုတော့Today I will be speaking in both Burmese and in English because we have some non-Burmese speaking friends. So I will be speaking in both languages. Dini, Jama, aku terlalu alih. Jama ru alau nga, jama ru ye aceh ni pono. Di Myanmar di Makabu ne nanya aditi ne ya aditi ma. Adiga kuche ma bapse ne leslo. Stay at home ka la psede. Now, not only in Myanmar, it's everywhere in the world. It's the stay at home period. So I would like to talk about it today. So now, John, di stay home kala ma. Jamaru ye achene, mitasu ye achene ya. Belole sura poti dare. Maso mitasu en alawa ay ma shida kama. Jamaru ya. ပြောစရာကောင်းတဲ့အိမ်လားနေချင်စရာကောင်းတဲ့အိမ်လားနှွေးထွေးတဲ့အိမ်လားနှွေးထွေးတဲ့မိသားစုလားဒါမှမဟုတ်လို့ရှိရင်တော့ငရဲပဲဒါမှမဟုတ်လို့ရှိရင်တော့နဗန်းသက်ပွဲပဲအမြဲတမ်းကျင်းပတဲ့အိမ်လားဒါမှမဟုတ်ရင်တော့အမလေးတယောက်နဲ့တယောက်ကယူလည်းမဆိုင်နော်တယောက်ကဖြစ်ချင်တိုင်းဖြစ်နေတဲ့အိမ်လား It is really a good time to reflect how your family is during this time as it's understood that most families are in one house. So it's, you know, how's your family? It's like a battle zone, a wrestling match, always fighting, or it's a little heaven on earth. So today, with that said, I would like to share 3 essential ingredients for a happier, a better and a peaceful home. ဒီနေ့ကျွန်မဝင်ခါမယ်နှုတ်ကပတ်တော်ကိုကျွန်မကဒီလိုကောင်းစင်ပေးထားပါတယ်ဒီပို့ပြီးတော့ပျော်ရွှင်တဲ့ကျမ်းမာတဲ့နော်ငြိမ်းချမ်းတဲ့မိသားစုလေးဖြစ်အောင်နေချင်စရာကောင်းတဲ့မိသားစုလေးဖြစ်အောင်အထူးကျွန်မတို့လှုပ်ဆောင်ရမယ်အချက် 3 ချက်ပါဝင်ရမယ်အချက် 3 ချက်ကိုဒီနေ့ကျွန်မဝင်ခါခြင်းပါတယ်ပထမအချက်ကဘာလဲဆိုလို့ရှိရင်ဆိုကောင်းကင်ရဲ့အရတာကိုတင်းရဲ့မိသားစုမှာတင်းရဲ့နေရာမှာခံစားရဖို့ဆိုလို့ရှင်ပထမဆုံးအချက်နဲ့ဒုတိယအချက်ကဘာလဲဆိုရင်ကျမတို့ကငြိမ်သက်ခြင်းနဲ့နော်ဝမ်းမြောက်ခြင်းအထူးပဲလိုအပ်ပါတယ်မိသားစုမှာမိသားစုတစုဖြစ်ပြီဆိုလို့ရှိရင်နော်အဲ့ဒီမိသားစုငြိမ်ချမ်းဖို့နော်နေခြင်းစရာကောင်းဖို့နှွေးထွေးဖို့ဆိုလို့ရှိရင်လိုအပ်တဲ့အချက် 2 ချက်ကဘာလဲဆိုလို့ရှိရင်ဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းဖြစ်ပါတယ် If you want to have a better home a happier home and a peaceful family you have one of the 2 ingredients is peace and joy
And how can we get that in our family? Adi ayago tomorrow one meow chin a pure chin so that ayago tomorrow below yashi nine mele solo she but amazon in a tomorrow cred dogo yonji lakame cred dogo tomorrow ya mida suma tomorrow ya no at the dama pay call she you know adi cred do ya you sound like no adi one meow chin it adi name that chin tomorrow ya mida suma so more lama pepare. Then how can we then accept or you have that two ingredients, joy and peace? It's only by accepting or inviting Jesus Christ into your family or in your life. Because Jesus not only saved our souls from eternal hell, but also offers joy and peace. ကျမတို့ခရစ်တော်ကကျမတို့ကိုငရဲကနေပဲအပြစ်ငရဲကနေကယ်တင်တဲ့ဖခင်မဟုတ်ဘူးဒါပေမဲ့ကျမတို့မိသားစုမှာလိုအပ်တဲ့ဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းကိုပေးတဲ့ဖခင်ဖြစ်ပါတယ်ဆိုတော့အဲ့ဒီအရာကိုကျမတို့ X တမန်တော်အခန်းကြီး16အငယ်25နဲ့34မှာအဲ့ဒီအဖြစ်အပျက်လေးကိုကျမတို့တွေ့ရပါတယ်ဆိုတော့အဲ့ဒီမှာအဖြစ်ပြက်ကပေါလုနဲ့သီလကထောင်ထဲရောက်တဲ့ခါမှာထောင်ထဲရောက်ရတဲ့အကြောင်းရင်းကလည်းသူခရစ်တော်ရဲ့အကြောင်းကိုပြောလို့ပြီးတော့လို့ရှိရင်နတ်ဆိုးဝင်ပြီးတော့ဘေးတင်ဟောစားတဲ့တယောက်ကိုနတ်ဆိုးနှင်ထုတ်ပေးတဲ့ခါမှာအဲ့ဒီသူ့ရဲ့စီးပွားရေးလောက်တဲ့သူတွေပေါ့နော်သူကငါတို့စီးပွားမဖြစ်တော့ဘူးဒီလူတွေကငါတို့စီးပွားကိုဖျက်တဲ့သူတွေဖြစ်တယ်ဆိုပြီးတော့ထောင်ထဲထဲလိုက်တာဖြစ်တယ်ခရစ်တော်ကြောင့်ပေါ့နော်တရင်ကောင်းဝင်ငှားလို့သူတို့ထောင်ထဲရောက်သွားတယ်အဲ့ဒီခါမှာဘာဖြစ်လဲဆိုလို့ရှိရင်ညမှာပေါလုနဲ့သီလကဖះကိုအာရပယကိုးကွယ်တဲ့ခါမှာအဲ့ဒီထောင်တကားတွေအားလုံးပွင့်သွားတယ်အဲ့ဒီမှာထောင်မူကအရင်စိုးရိမ်တယ်ဟာသွားပြီးငါရဲ့ထောင်သားတွေအားလုံးလွတ်ကုန်ပြီသွားပြီဆိုပြီးတော့အဲ့ဒီခါမှာရှင်ပေါလုနဲ့နော်ပေါလုနဲ့သီလကထောင်မူကျွန်တော်တို့အားလုံးရှိတယ်ကျွန်တော်တို့ဘယ်မှမပြေးဘူးကိုကိုမတတ်ပါနဲ့ဆိုပြီးတော့သူတို့ပြောတဲ့ခါမှာထောင်မှုကအဲ့ဒါဆိုလို့ရှိရင်သူနဲ့သူ့မိသားစုနော်ကယ်တင်ချင်းရအောင်ဘာလုပ်ရမလဲလို့မေးတဲ့ခါမှာသခင်ယေရှုခရစ်တော်ကိုယုံကြည်ပါအဲ့ဒါဆိုလို့ရှိရင်သင်နဲ့သင်ရဲ့မိသားစုအားလုံးကယ်တင်ချင်းကိုရမယ်ဆိုပြီးတော့ရှင်ပေါလုတို့ကပြန်ပြောတာဖြစ်တယ်အဲ့ဒီခါမှာခရစ်တော်ရဲ့အကြောင်းကိုသူတို့ကနော်ဝေမျှတယ်သက်သေခံတယ်ဝေမျှတဲ့ခါမှာသူကနောက်ဆုံးမှာလက်ခံတယ်လို့နှုတ်ကပတ်တော်ကပြောပါတယ်ဆိုတော့အဲ့လက်ခံတဲ့ခါမှာကျွန်မခရစ်တော်ကိုယုံကြည်လက်ခံတဲ့ခါမှာကယ်တင်ရှင်ယုံကြည်လက်ခံတဲ့ခါမှာဘာပါလာတယ်လဲဆိုလို့ရှိရင်အပိုအဆောင်နေနဲ့ဘာပါလာတယ်လဲဆိုလို့ရှိရင်အဲ့ဒီမှာနော်အခန်းငယ်34မှာဖျားသခင်ကိုယုံကြည်လျက်အိမ်သူအိမ်သားအပေါင်းတို့နဲ့တကွာဝမ်းမြောက်ခြင်းသို့ရောက်လေ၏တဲ့ဝမ်းမြောက်ခြင်းသို့ရောက်လေ၏လို့ပြောတာဖြစ်တယ် So let's talk about the jailer in Acts chapter 16 25 to 34. We know the story. Paul and Silas was put into prison for sharing God's new gospel. And later, fast forward, the jailer was very afraid because he needs to face the consequences of, the prisoner running away from the prison. So what he did, he was almost, he almost killed himself. But Paul and Silas prohibited from doing so. And, they talk about it and they share the gospel. They share about Jesus Christ and he believed. And also his household. And the Bible actually says that when he believed, it's in 34, it says, he was filled with great joy because he had come to believe in God, he and his household, his whole household. He was filled with great joy. He was filled with joy because he had believed in God. You see, when you believe in God, when you believe in Jesus Christ, when you accept Jesus Christ or invite him into your family, in your life, you will have great joy. That is what God is offering today for your family and for my family, and for your life and for my life. တကယ်ယေရှုမွေးဖွားဖို့ဖြစ်လာတဲ့ခါမှာမွေးဖွားပြီးပြီးချင်းမှာကောင်းကင်တမန်ကတိုးထိန်တွေကိုတရင်ကောင်းသွားဝင်ခါတယ်တရင်ကောင်းသွားပြောတယ်ဒါပေမဲ့ကောင်းကင်တမန်ကသူတို့တိုးထိန်တွေနားကိုရောက်တဲ့ခါမှာဖခင်ရဲ့ဘုန်းတော်ကထင်ရှားတော့ကောင်းကင်တမန်တွေကအယမ်းလက်တယ်အယမ်းကြောက်တယ်အဲ့ဒီခါမှာကောင်းကင်တမန်ကဘာပြောလဲဆိုလို့ရှိရင်ရှင်လုကာအခန်းကြီး 2 အငယ် 10မှာကောင်း
ရတဲ့မန်ကလည်းကြောက်ရွံ့ခြင်းမရှိကြနဲ့လူအပေါင်းတို့သည်အလွန်ဝမ်းမြောက်ဝမ်းသာစရာတည်င်းကိုငါသည်သင်တို့အားကြားပြောရ၏ယခုတွင်ဒါဝိဤမြို့၌သခင်ခရစ်တော်တည်ဟူသောကယ်တင်သောအရှင်သည်သင်တို့အဖို့လုံးဟာဖွားမြင်ခြင်းကိုခံတော်မူပြီဆိုပြီးတော့တည်င်းကောင်းကိုပြောတာဖြစ်တယ်ဆိုတော့အဲ့ဒီမှာကျွန်မအထူးပြောချင်တဲ့အရာကခရစ်တော်မွေးဖွားပြီလို့ပြောတဲ့တည်င်းကလူမြောင်များစွာအတွက်အလွန်ဝမ်းမြောက်စရာအလွန်ဝမ်းသာစရာတည်င်းဖြစ်တယ်ခရစ်တော်ဆင်းကြွလာတာကခရစ်တော်ကျမတို့ကိုကယ်တင်ဖို့ဆင်းကြွလာတာကအလွန်ဝမ်းမြောက်စရာဝမ်းသာစရာတည်င်းဖြစ်တယ် when the angel of the Lord came to break the good news to the shepherds they were very terrified the Bible said they were terrified but the angel said to them in Luke chapter 2 verse 10 it says do not be afraid. I bring you good news that will cause great joy for all the people. Today in the town of David, a Savior has been born to you. He is the Messiah, the Lord. You know, it's really amazing. I find it's really amazing that whenever the name of Jesus is introduced, you know, there is always peace and there is always joy accompanied with that name. So, Christo ye namago. မိတ်ဆက်တဲ့ခါတိုင်းမှာနော်မိတ်ဆက်တဲ့ခါတိုင်းမှာဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းကအဲ့ခရစ်တော်ရဲ့နာမနဲ့အမြဲတမ်းအတူတူလာတဲ့အရာဖြစ်တယ်ဆိုတော့မိတ်ဆွေသင်ရဲ့မိသားစုမှာ if you invite Jesus Christ in your family in your life you will have joy you will have peace amen ဆိုတော့ကျမတို့ထိုခရစ်တော်ကိုကျမတို့ရဲ့မိသားစုမှာဘဝမှာယုံကြည်လက်ခံတဲ့ဖိတ်ခေါ်တဲ့ခါမှာကျမတို့ဒီနောက်ထာဝရငရဲကနေလွတ်တာတည်းမကပဲနဲ့အဲ့ဒီခရစ်တော်ယူဆောင်လာတဲ့ငြိမ်သက်ခြင်းနဲ့ဝမ်းမြောက်ခြင်းကကျမတို့ရဲ့အသက်တာမှာကျမတို့မိသားစုမှာစိုးမိုးမှာဖြစ်တယ်။ဟောသခင်ယေရှုကသူ့ရဲ့တပည့်တော်တွေနဲ့နောက်ဆုံးညစာစားတဲ့ခါမှာဒီသူ့ရဲ့တပည့်တော်တွေကိုအရန်အရေးကြီးတဲ့အရာတစ်ခုကိုပြောခဲ့တာဖြစ်တယ်။အဲ့ဒါကကြတော့ရှင်ယောဟန်အခန်းကြီး14အငယ်29မှာတွေ့ရတာဖြစ်တယ်။ဆိုတော့ငိမ့်သက်ခြင်းကိုသင်တို့၌ငါထားခဲ့၏ငါ၏ငိမ့်သက်ခြင်းကိုသင်တို့အားငါပေး၏လောကီသားတို့ပေးတဲ့ကဲ့သို့ငါပေးသည်မဟုတ်သင်တို့စိတ်နှလုံးပူပန်ခြင်းစိုးရိမ်တုန်လှုပ်ခြင်းမရှိစေနဲ့လို့ပြောပါတယ် When Jesus has his last meal with his disciples in the upper room he talked to his disciples about something very significant and he said in John chapter 14:27, Jesus said, peace I leave with you. My peace I give you. I do not give to you as the world gives. Do not let your hearts be troubled and do not be afraid. It is very significant that Jesus had to say this before he himself will go through all the pain, all the torture that he'll be facing in the next day. Jesus offers us peace. Jesus is offering peace for your family and for my family and for your life. If you accept and invite Jesus Christ, you will have that peace, that very peace that Jesus is offering for us today. ဒီနေ့ကျမတို့ခရစ်တော်ကိုယုံကြည်လက်ခံတယ်မိသားစုမှာကြိုးဆိုဖိတ်ခေါ်တယ်ဆိုလို့ရှိရင်အသက်တာမှာကြိုးဆိုဖိတ်ခေါ်တဲ့ခါကြလို့ရှိရင်အဲ့ဒီခရစ်တော်ကိုယ်တိုင်ပေးတဲ့ငြိမ်သက်ခြင်းကကျမတို့ရဲ့ဘဝမှာစိုးမိုးလာမှာဖြစ်ပါတယ်ဆိုတော့ကျမတို့ဘဝမှာအဲ့ဒီခရစ်တော်ကိုယုံကြည်လက်ခံတဲ့ခါမှာမိသားစုမှာခက်ခဲခြင်းတွေမရှိတော့ဘူးလားနော်ငွေကြေးကြက်တဲခြင်းတွေနော်ဖြားနာခြင်းတွေမရှိတော့ဘူးလားအားလုံးကအရာအားလုံးကကောင်းပြီးတော့အရာအားလုံးကအစင်ပြေချောင်းမွေနေသလားဆိုရင်မဟုတ်ဘူးကျမတို့ကလောကမှာအသက်ရှင်တဲ့တွေ့ကြမလို့နော်ကျမတို့ခက်ခဲတာတွေပင်ပန်းတာတွေနော်ဖြားနာတာတွေနော်အမျိုးမျိုးကြုံတွေ့နေရပါတယ်ဒါပေမဲ့အဲ့လိုလောကရန်တွေကြားထဲမှာအဲ့ဒီခရစ်တော်ပေးတဲ့ဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းကကျမတို့ကိုရင်ဆိုင်ဖို့အဲ့ဒီအရာတွေကိုရင်ဆိုင်နိုင်ဖို့ခွန်အားပေးတာဖြစ်ပါတယ် No just because we are Christians okay let's say we invited Jesus Christ into our family and our lives and just because we do that it doesn't mean that we will not be going through all these difficulties in life but surely we will be going through this but the good news is we are not panicking we are not terrified by what happens outside but we have that peace and that joy that is not circumstantial ကျမအရန်နှစ်သက်တယ်နော် Pastor Rick Warren ပြောတဲ့အရာအရန်သဘောကျတယ်သူကဘာပြောလဲဆိုလို့ရှိရင် joy ဆိုတာကတဲ့
ဝမ်းမြောက်ခြင်းဆိုတာကအတွင်းထဲကနေဖြစ်လာတယ်ဝမ်းမြောက်ခြင်းဆိုတာကအတွင်းထဲကနေဖြစ်လာတာဖြစ်တယ်တဲ့ဒါပေမဲ့ပျော်ရွှင်စရာဆိုတာကတော့အပြင်မှာပျော်ရွှင်စရာကောင်းရင်ကိုယ်လည်းပျော်မယ်အပြင်မှာပျော်ရွှင်စရာမကောင်းဘူးဆိုရင်ကိုယ်လည်းမပျော်အပြင်ကအရာဖြစ်တယ်တဲ့ဆို I really like what Pastor Rick Warren has to say about this the difference between joy and peace for he says joy comes from within and it's an attitude it is a choice it is an attitude and happiness depends on the things that are happening around the world for example right now things are not really going well in our wherever you go whatever news that you read it's really terrible and it's very actually frightening as well but with all this thing going on but we can still have this joy, not because of what happens around us, but because we have Jesus who offers us joy and peace. ကျမတို့အပြင်လောကမှာအခုတလောဆိုလို့ရှိရင်ပူဆိုးတယ်နော်ကျမတို့သတင်းကြည့်လိုက်တိုင်းအော်ကြောက်စရာတွေလန့်စရာတွေကြီးပဲဟိုငါလည်းဘယ်တော့မှဖြစ်လာမလဲငါသားသမီးလည်းဘယ်တော့မှဖြစ်မလားမလဲဆိုပြီးတော့နော်အရင်ကြောက်စရာကောင်းတဲ့အခြေအနေမှာကျမတို့ရှိနေတယ်ဒါပေမဲ့အဲ့ဒီအခြေအနေအရရဖြစ်နေတော့လဲပဲဖျားပေးတဲ့အဲ့ခရစ်တော်ပေးတဲ့ဝမ်းမြောက်ခြင်းကျမတို့အထက်မှာရှိလို့ကျမတို့ရဲ့ဝမ်းမြောက်ခြင်းကအပြင်မှာပြောစရာကောင်းလို့ဖြစ်တာမဟုတ်ဘူးဒါပေမဲ့အဲ့ဒီခရစ်တော်ကိုယုံကြည်လက်ခံခြင်းအဖြစ်ကျမတို့ရဲ့အတွင်းထဲကနေဖြစ်လာတဲ့ဝမ်းမြောက်ခြင်းအဲ့ဒီခရစ်တော်ပေးတဲ့ဝမ်းမြောက်ခြင်းကြောင့်ကျမတို့အချင်းလေးဆိုးတယ်ဟုတ်တယ်ဒါပေမဲ့ကျမတို့ဝမ်းမြောက်နိုင်တာဖြစ်တယ်ကျမတို့အဲ့ဒီအချင်းလေးရင်းရထန်နေကျမတို့ငြိမ်သက်ခြင်းကိုကျမတို့ခံစားနိုင်တယ်ဆိုတာအဲ့ဒီခရစ်တော်ကိုယုံကြည်လို့ဖြစ်တယ်ဒုတိယအချက်ကိုကျမပြောချင်ပါတယ်ကျမတို့မိသားစုပျော်ရွှင်တဲ့မိသားစုနော်ပျော်ရွှင်စရာကောင်းတဲ့မိသားစုနော်ကောင်းကင်ရဲ့အရသာကိုခံစားခြင်းနဲ့ဆိုလို့ရှိရင်နောက်ထပ်တတိယမြောက်ကကြတော့ဘာဖြစ်မလဲဆိုရင်မေတ္တာချစ်ခြင်းမေတ္တာပဲဖြစ်ပါတယ် If you want to feel a little heaven on earth in your family the third ingredient is love love is what we need Mother Teresa we all know her right when she was asked about world peace she just simply said go home and love your family how simple is that Mother Teresa ကိုဒီကမ္ဘာ့ငြိမ်းချမ်းရေးနဲ့ပတ်သက်ပြီးတော့သူများကလာပြီးတော့မေးတဲ့ခါမှာ interview လာလုပ်တဲ့ခါမှာ तू ကမပြောလဲဆိုလို့ရှိရင်ကိုယ့်အိမ်ကိုပြန်มาတဲ့ပြီးရင်တည့်ရမိသားစုဝင်တွေကိုချစ်ပါလို့ပြောတယ်ဆိုတော့အရန် simple နော်အရန်ရိုးရှင်းတယ်အိမ်ကိုပြန်มาတဲ့တည့်ရမိသားစုကိုချစ်ပါတယ်အဲ့ဆိုရှင်ကဘာကြီးလဲငြိမ်းချမ်းလာမယ်တဲ့နော်ဆိုတော့အဲ့ဒီအရာကချစ်ချင်းမြတ်တာဆိုတာကအသက်ဆန်းမဟုတ်ပါဒါကကျွန်တော်တို့နှုတ်ကပတ်တော်ထဲမှာနော်တေကောအခန်းကြီး73အငယ်1ကနေ73ထိနော်တမန်တော်ကြီးရှင်ဘောလူကသေးသေးချာချာအဲ့ဒီမြစ်တာနဲ့ပတ်သက်ချစ်ချင်းနဲ့ပတ်သက်တဲ့အရာကိုကျွန်တော်တို့သေးသေးချာချာမြင်တွေ့ရတာဖြစ်တယ် so the concept of love going and love your family is not a new thing as we have it in the Bible in our Bible and in 1 Corinthians chapter 13 verse 1 to 13 Apostle Paul actually talks about love and what love is and what love is not. So we'll be looking through it. So now အဲ့ဒီမှာတမန်တော်ရှင်ဘောလူကအခန်းကြီး73တက်ကနေ3မှာဒီမြတ်တာကိုပေါ့နော်အသာပေးပြီးတော့ပြောထားတာကျွန်တော်တို့တွေ့ရတာဖြစ်တယ်တမန်တော်ရှင်ဘောလူကပြောတယ်တင်သည်တဲ့အမျိုးမျိုးသောဘာသာစကားကောင်းကင်တမန်တွေရဲ့ဘာသာစကားကိုပြောတတ်ရင်တောင်မှတဲ့မြတ်တာမရှိဘူးဆိုလို့ရှိရင်အဲ့ဒီအရာတွေကအတန်မီတဲ့ပတ်တလားအတန်ပဲတဲ့နာကြီးဖို့ပဲရှိတယ်တဲ့ပြီးရင် prophet ညင်တွေပဲရှိပါစေတဲ့အကယ်၍တက်မှာမြတ်တာမရှိဘူးဆိုလို့ရှိရင်ဘာမှအကျုံးမဝင်ဘူးလို့အသုံးမဝင်ဘူးလို့ပြောတယ်ပြီးရင်တက်မှာရှိတဲ့ပစ္စည်းတွေအားလုံးကိုရောင်းပြီးတော့မရှိစင်းရသားတွေကိုသွားဝေးမယ်သွားပေးမယ်ဒါပေမဲ့မြတ်တာမရှိဘူးဆိုလို့ရှိရင်အချီးနီးသက်ဖြစ်တယ်ဆိုပြောတယ်ဆိုတော့ဘာဖြစ်လို့နော်ဘာဖြစ်လို့ရှင်ဘောလူကအဲ့မြတ်တာကိုအလောက်နော်အမွတ်တင်ထားတာလေနော် Apostle Paul talk about love in 1 Corinthians chapter 13 1 to 13 and he put great emphasis on love and we are left wondering why did he put such a great emphasis on love he talked about maybe you even if you can speak the tongue of angel if you don't have love
and it's like a noise. It's like a big noise. It has no use. And he go on to say those until verse 3. And we are left wondering, why did he put such a great emphasis on love? And it is, for me, it is because God himself is love. ဘာဖြစ်လို့တမန်တော်ကြီးရှင်ဘောလူကမေတ္တာအကြောင်းကိုအဲ့လောက်မွန်းတင်ပြီးတော့ပြောသလဲဆိုလို့ရှိရင်ဖယားသခင်ကိုယ်တိုင်ကချစ်ချင်းမေတ္တာဖြစ်လို့ဖြစ်တယ်အာမင်ဒီ First John တယောအခန်းကြီးလေးအငယ်9ကနေ73ကိုဖတ်မယ်ဆိုလို့ရှိရင်အဲ့ဒီမှာဖယားကမေတ္တာဖြစ်တယ်ဖယားသခင်ကိုချစ်ချင်းမေတ္တာမရှိတော့သူသည်တဲ့ဖယားသခင်ကိုမသိဘူးတဲ့ဘာဖြစ်လို့လဲဆိုလို့ရှိရင်ဖယားသခင်ကချစ်ချင်းမေတ္တာဖြစ်တယ်လို့ပြောတယ်အဲ့ဒါကြောင့်မလို့ဓမ္မတော်ကြီးရှင်ဘောလူကမေတ္တာကိုအဲ့လောက်နော်ပြောထားတာဖြစ်တယ် God is love. God himself is love. That is why it is very important for Paul and for us. So if we want a happier and a healthier home, family, what we need is to practice love for each other. And, our Corinthians chapter 13, verse 4 to 7, we see the famous scripture, love is kind, and all those love qualifications, what love is and what love are not, and we can see that. ကျွန်တော်တို့ဒီအခုနဖတ်တဲ့နော်ဒီကောအခန်းကြီး73အငယ်4ကနေခုနှစ်ကိုတေချာကြည့်မှဆိုလို့ရှိရင်အဲ့ဒီမှာမေတ္တာဒီစိတ်ရှိတယ်ဆိုတဲ့မေတ္တာနဲ့ပတ်သက်တဲ့အရာတွေဘယ်ဟာကမေတ္တာမဟုတ်ဘူးလဲဆိုတဲ့အရာတွေကိုဆက်လက်ပြီးတော့ရှင်းပြထားတာကိုတွေ့ရမှာဖြစ်တယ်ဆိုတော့အဲ့ဒီမှာစိတ်ဝင်စားစရာအရန်ကောင်းတဲ့အရာရှိတယ်ဒီကျမတို့ဆက်ကြည့်မှဆိုလို့ရှိရင်အခန်းငယ်73မှာနော်အခန်းငယ်73အဆုံးမှာယခုတွင်တဲ့ဗာလဲ faith hope love နော်ယုံကြည်ခြင်းမျှော်လင့်ခြင်းနဲ့ချစ်ခြင်းဆိုတဲ့အရာ၃ပါးရှိတယ်တဲ့ဒါပေမဲ့အဲ့ဒီအရာတွေထဲမှာချစ်ခြင်းမေတ္တာကအကြီးမြတ်ဆုံးဖြစ်တယ်ဆိုပြီးတော့သူအဆုံးသတ်ထားတာကိုကျွန်တော်တို့တွေ့ရတယ် And Apostle Paul going on to say about this love and at the end of this chapter verse 13 he says there are three things remain faith hope love but the greatest of all is love that is how important the love is မေတ္တာကအင်မတန်မှအရေးကြီးတဲ့အရာဖြစ်တယ်ကျမတို့ဘဝမှာမိသားစုမှာအရေးကြီးတဲ့အရာကမေတ္တာဖြစ်ပါတယ်ဆိုတော့အဲ့ဒီမှာဘာဖြစ်လို့မေတ္တာကအမြတ်ဆုံးလို့ပြောသလဲဆိုလို့ရှိရင်ကျမညံတသေးလေးနဲ့ပေါ့နော်နားလည်နိုင်သလောက်ကျမစဉ်းစားကြည့်တဲ့ခါမှာကျမတို့ကောင်းကင်ရောက်သွားတဲ့ခါမှာလေကျမတို့ကောင်းကင်နိုင်ငံရောက်သွားတဲ့ခါမှာယုံကြည်ခြင်းကမလိုတော့ဘူးနော်ပြီးတော့လို့ရှိရင်မျောလင်းချင်းကလည်းမလိုတော့ဘူးဒါပေမဲ့ကျမတို့ကောင်းကင်နိုင်ငံရောက်သွားတဲ့ခါမှာဆက်လက်ပြီးတော့ကျင့်သုံးအောင်မဲ့အရာကမေတ္တာတစ်မျိုးချစ်ချင်းမေတ္တာတစ်မျိုးပဲဖြစ်တယ်ဆိုတော့ when we go to heaven we don't really need faith anymore because we will be meeting God himself and we will not be needing any faith at all and of course we don't have to be hopeful in heaven anymore but love is something that we will be still practicing and using and needing it in heaven. That's why love is so important. So, ကျမတို့မိသားစုဘဝမှာနော်ပျော်ရွှင်စရာကောင်းတဲ့နေချင်းစရာကောင်းတဲ့နှွေးထွေးတဲ့နော်နှွေးထွေးတဲ့ကောင်းကင်ရဲ့အရာတာကိုမိသားစုဘဝမှာခံစားချင်တယ်ဆိုလို့ရှိရင်တော့တတိယအရေးကြီးတဲ့အရာကမေတ္တာချစ်ချင်းမေတ္တာဖြစ်ပါတယ်ဆိုတော့အခုတလောပေါ့နော်ကျမတို့အခုအခြေအနေကအားလုံးကမိသားစုဝင်အားလုံးကအိမ်ထဲမှာအတူတူနေရတယ်အရင်တော့ကတော့မိသားစုဝင်ထဲမှာတယောက်ကအလုပ်သွားတယ်ဆိုတော့တိတ်မနေဖြစ်ဘူးညချမ်းမှပဲတွေ့ရတယ်တို့ရှိတယ်ကြောင်းသွားတယ်နော်အမျိုးမျိုးရှိတယ်ဒါပေမဲ့အခုချိန်မှာအားလုံးကတနေရာထဲမှာအတူတူနေဖြစ်ကြတာပုံများတဲ့ခါမှာကိုယ့်ရဲ့မိသားစုအခြေအနေကတော်တော်တိတာတယ်ငါတို့မိသားစုကချစ်ချင်းမေတ္တာနဲ့တိဆောက်ထားတဲ့မိသားစုလေးလားနှွေးထွေးတဲ့မိသားစုလေးလားဒါမှမဟုတ်လို့ရှိရင်တန်းတဲ့တယောက်ကယူမဆိုင်ကိုယ့်အနကိုပဲတစ်ချိန်လုံးတယောက်ကဟိုဖုန်းသုံးတယောက်ကဟိုဘက်မှာဖုန်းသုံးနော်အမေပဲထမင်းဟင်းချက်လားနှွေးထွေးမှုမရှိဘူးလားကျွန်မပြောချင်တာနော်အိမ်မှာမိသားစုမှာငိမ့်တဲ့ချင်းမရှိဘူးတခုခုဆိုလို့ရှိရင်လဲအမြဲတမ်းအထိုက်တလန့်ဖြစ်နော်စိုးရိမ်ကြောင်းကြပူပန်လားဝမ်းမြောက်ခြင်းတွေမရှိဘူးလားဒီနေ့ကျမတို့လိုအပ်တဲ့အရာကခရစ်တော်ကိုကျမတို့မိသားစုထဲမှာခေါ်ဖိတ်ဖို့ပဲဖြစ်ပါတယ်ခရစ်တော်ကိုကျမတို့မိသားစုမှာခေါ်ဖိတ်တဲ့ခါမှာခရစ်တော်နဲ့အတူပါလာတဲ့အဲ့ဒီဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းကကျမတို့ရဲ့မိသားစုကိုစိုးမိုးလာမှာဖြစ်ပါတယ်ဒုတိယအချက်အနေနဲ့
ကျမတို့မြတ်တာကိုမိသားစုမှာများများကျင့်သုံးဖို့ရန်အတွက်များများကျင့်သုံးဖို့ရန်အတွက်အရေးကြီးပါတယ် You know, as I said in my introductory part, now, you know, this is the time that mostly, I mean, most family are gathered together in one place, in a shelter as a family. And it is really obvious how your family situation is. If your family has no joy, no peace, or it's like a battleground, you know, always fighting, or always, you know, aggressive, not loving enough, not, you know, helping out, or, you know, loving, then I have 3 essential ingredients that you can use in your family. The first and second, the first 2 ingredients are joy and peace. And you can only get those by inviting Jesus Christ into your family and to your life. And the second and the third one is love. You have to practice love so that we have a desirable family where we taste a little heaven on earth. I would like to close my preaching with a godly challenge. အခုတလောလေကျမတို့ Facebook တွေမှာအများကြီးတွေ့ရတယ်နော် rapper တွေကသူတို့ rapper အချင်းချင်းကို challenge ခေါ်ကြတယ်အမျိုးမျိုးပေါ့နော် challenge ခေါ်ကြတယ်ဆိုတော့ကျမလည်းဒီကနေတမန်တရား challenge ပေါ့နော်အားလုံးကိုခေါ်ခြင်းတယ်အဲ့ဒါကဘာလဲဆိုလို့ရှိရင်ကျမတို့ဒီကောင်အခန်းကြီး73အငယ်4ကနေ9မှာနော်အဲ့မြစ်တာနဲ့ပတ်သက်တဲ့ဟာချစ်ချင်းမြစ်တာနဲ့ပတ်သက်တဲ့ဟာတမန်တော်ရှင်ပေါလုကပြောထားတာရှိတယ်ဆိုတော့အဲ့ဒီຢာထဲမှာမိတ်ဆွေကဘယ်အချက်မှာအားနည်းနေတယ်လဲနော်ဘယ်အချက်မှာအားနည်းနေတယ်လဲအဲ့ဒီအားနည်းတဲ့အရာကိုဒီပတ်တွင်းမှာအဲ့ဒီအားနည်းတဲ့အရာမှာဟိုငါဒီအရာကိုပို့ပြီးတော့တိုးတက်အောင်ဆိုကြပါစို့ကိုကစိတ်ရှည်ခြင်းမှာအားနည်းတယ်ဆိုလို့ရှင်ငါဒီပတ်ထဲမှာတော့ငါပို့ပြီးစိတ်ရှည်so some challenge usage and I would like to make a godly challenge because you know a lot of challenge just going on in Facebook and I would also like to challenge our friends our Christian friends please read your Bible of 1 Corinthians chapter 13 verse 4 to 7 and you will see you know love what I love and what are not. And I would like to challenge to practice your love, seeing through all the list and really, you know, examine ourselves and see where we really need to improve ourselves. And I would like to, you know, ask to work on that and improve on that area. So tomorrow, dini no go better, no. Di tomorrow ateno bita suwino talakao, no and then yeah. ကဘာနေရအသီးသီးကနေကျမတို့ကိုနှုတ်ကပတ်တော်ခံယူတဲ့မိသားစုဝင်တွေညီကိုမမအရောက်စီတိုင်းကိုပြောချင်တာကတော့ခရစ်တော်ကိုမိသားစုမှာကြိုးဆိုလက်ခံရအောင်အဲ့ဒီခရစ်တော်ယူဆောင်လာတဲ့ဝမ်းမြောက်ခြင်းနဲ့ငြိမ်သက်ခြင်းကတင့်ရဲ့မိသားစုမှာစိုးမိုးမှာဖြစ်တယ်ပြီးသားလို့ရှိရင်မေတ္တာကိုများများမိသားစုဝင်ချင်းချင်းကြားမှာနော်မေတ္တာကိုများများကျင့်သုံးရအောင်ဆိုတဲ့နှုတ်ကပတ်တော်အဖြစ်ဒီနေ့အရောက်စီတိုင်းကိုခွန်အားပေးချင်ပါတယ်အရောက်စီတိုင်းကိုဖခင်ရှင်အထူးကောင်းကြီးပေးပါစေအာမင်ကျေးဇူးတင်ပါတယ်ကျမတို့အသင်းတော်မှာနော်ကျမတို့ prayer chain ရှိပါတယ်ဆိုတော့ prayer chain မှာလည်းပုံမှန်နော်သစ္စာရှိစွာပါဝင်တဲ့ညီကိုမောင်မအသင်းသူတင်သားရောက်စီတန်းကိုဖျားရှင်အထူးကောင်းကြီးပေးပါစေကျမတို့ရဲ့ဆုတောင်းတဲ့အတန်နော်ဖျားရှင်မှာဒီနိုင်ငံအတွက်မြန်မာနိုင်ငံအတွက်မြန်မာနိုင်ငံမှာအထူးသဖြင့်ဒီရှေ့တန်းကနေတိုက်ပွဲဝင်နေတဲ့သူနာပြုတွေနော်ဆရာဝန်တွေဆေးရုံဝန်ထမ်းတွေအတွက်ကျမတို့အစိုးရဝန်ထမ်းတွေအစိုးရတွေအတွက်ဆုတောင်းတဲ့အတန်တွေကိုဖျားကနားရောက်မှာဖြစ်တယ်မကြမီသောအချိန်မှာကျမတို့အဖြေတွေတွေ့ရမှာဖြစ်တယ်ဆိုတော့မိတ်ဆွေတို့လည်းကျမရေကူစိုက်ကြပါပြီးသားလို့ရှိရင်ကျမတို့ online ကနေလည်း messenger ကနေလည်းကျမတို့ဒီ Bible study တွေလည်းလုပ်တာဖြစ်သောကြောင့်ဆက်လက်ပြီးတော့တယောက်နဲ့တယောက်ဆူတောင်းခြင်းနဲ့နော်ဆူတောင်းခြင်းနဲ့ပြီးသားလို့ရှိရင် messenger တွေအပြင်ဆက်လက်ပြီးတော့တယောက်နဲ့တယောက်တတိယရအောင်ဆိုတော့အရောက်စီတိုင်းဒီနေ့ပြီးတော့လည်းကျမတို့ဒီ devotional ပေါ့နော်ဝိညာဉ်ရေး second တရားကိုလည်းကျမတို့တစ်ပတ်ကိုတစ်ကြိမ်ဆက်လက်ပြီးတော့အသင်းတော် page ကနေရိုက်ထားပြီးသားတွေရှိပါတယ်အဲ့ဒီအရာတွေကိုကျမတို့တစ်ပတ်ကိုတစ်ကြိမ်တင်မှာဖြစ်ပါတယ် line ပေါ်မှာတင်မှာဖြစ်ပါတယ်ဆက်လက်ပြီးတော့ခွန်အားယူဖို့ရန်အတွက်လည်းဖိတ်ခေါ်ပါတယ်အကယ်၍မိတ်ဆွေနော်အသင်းသူမိသားစုဝင်တွေကဲမိတ်ဆွေမှာလိုအပ်တာတွေပါရှိခဲ့တယ်ဆိုလို့ကျမတို့ကိုအချိန်မီဖုန်းဆက်ပါဆူတောင်းခံချက်တွေရှိတယ်ဆိုလို့ရှိရင်လည်းကျမတို့ကို messenger လေးတော့ဖုန်းဆက်ပြီးတော့တကောင်ကျမတို့ကို
အချိန်မရွေးဆူတောင်းခံချက်တွေတင်ပြပေးလို့ရပါတယ်ကျမတို့တောင်းတဲ့တောင်းဆူတောင်းခြင်းနဲ့တတိယရအောင်ဆိုတော့ကျမတို့အဆုံးသက်တဲ့အနေနဲ့ဆူတောင်းချင်ပါတယ်ကမြတ်တော်ဖျားရှင်ခရစ်ကိုဂျေဇုတင်တဲ့ဖဖျားလောကရဲ့အခြေအနေအရရက်ဖြစ်ပျက်နေတဲ့အရာထဲကနေဒါမျိုးဒုလောက်ချင်းစီတိုင်းကိုခရစ်ရဲ့မြတ်တာနဲ့အမြဲတမ်းနေ့ရက်စဉ်တိုင်းမှာလမ်းပြလျက်ပို့ဆောင်ပေးတော့ကြောင့်ဂျေဇုတင်တဲ့ဒီနေ့နှုတ်ကပတ်တော်အတိုင်းပဲသမီးတို့ဘဝမှာမိသားစုမှာခရစ်ရှင်ဖဖျားသခင်ကရကိုဖိတ်ခေါ်ပြီးတော့သခင်ယေရှုခရစ်တော်ကိုမိသားစုမှာဖိတ်ခေါ်တဲ့သူတွေဖြစ်စေပါမိသားစုမှာချစ်ချင်းမြတ်တာကိုတာ၍ကျင့်သုံးခြင်းအဖြစ်မိသားစုဒီကရလိုချင်တဲ့ကိုရဖြစ်စေချင်တဲ့မိသားစုဒါနဲ့တောင်ဖေးဖေးမမနူးနူးထွေးထွေးရှိတဲ့မိသားစုဖြစ်ဖို့ရန်အတွက်ဒီကနေ့နှုတ်ကပတ်တော်ခံယူတဲ့ကြားနာတဲ့အရောက်စီတိုင်းဒီတကယ်ပဲလက်တွေ့လှုပ်ဆောင်ကျင့်သုံးခြင်းအဖြစ်ထိုကဲ့သို့သောဝမ်းမြောက်စရာကောင်းသောဂရဖဖျားခင်မိသားစုပိုင်ဆိုင်တဲ့တာမီတူတောက်ချင်းစီတိုင်းဖြစ်စေတော်မူပါဒီကနေ့မြန်မာပြည်ကြီးနဲ့တကွာကိုရှင်ဖဖျားခင်နိုင်ငံတကာမှာဖြစ်ပျက်နေတဲ့ဒီကိုရှင်ဖာပြဒီကဆိုးတွက်လဲဒီမျိုးဆက်လက်ပြီးတော့ယုံကြည်သူတွေအနေနဲ့ဆူတောင်းကြပါတယ်မြန်မာနိုင်ငံကြီးအတွက်လည်းအထူးသဖြင့်ကိုရှင်ဖာပြသခင်ဆူတောင်းကြပါတယ်ဖာပြဒီနေ့ကိုရှင်ဖာပြသခင်အရှိတန်းကနေတိုက်ပွဲဝင်နေကြတဲ့ကျမ်းမာရေးဝန်ထမ်းတွေအစိုးရတွေအားလုံးကိုလည်းတာဝန်ရှိတဲ့သူတာဝန်ရှိတဲ့အစိုးရဌာနအသီးသီးကိုလည်းယေရှုနာမဖြင့်ဒီနေ့ကနေဒီမျိုးဆူတောင်းပေးကြပါတယ်သူတို့ကိုကောင်းချီးပေးတော်မူပါဟာလေလုယာသူတို့ရဲ့ပြုစုခြင်းတွေကိုသားတဲ့စေဝါတွေကိုအထူးကောင်းချီးပေးတော်မူပါဒီအရာကိုတိုက်ဖြတ်နိုင်တဲ့ဒီယောဂါကဆိုးကိုတိုက်ဖြတ်နိုင်တဲ့စေဝါတွေလည်းအမြန်ဆုံးထွက်လာဖို့ရန်အတွက်လည်းဆုတောင်းပါတယ်ဖဖျားအထူးသဖြင့်အသင်းတော်မိသားစုဝင်တွေနဲ့တကွာသူတို့နဲ့သက်ဆိုင်တဲ့မိသားစုဝင်တွေရှိတဲ့နေရာတီးတီးမှာကရောရှင်ဖဖျားတကအထူးကွဲကပေးသနာတော်မူပါကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီကနေ့တမီးတို့အကားမြတ်ဆုံးသောဖခင်ရှင်ခရစ်ရှင်ဖြစ်သောကြောင့်ယေရှုတင်တယ်လောကမှာဘလို့အခက်ခဲတွေပဲကြုံနေပါစေဂရောပေးတဲ့ခွန်အားနဲ့အမြဲတမ်းကိုရှင်ဖခင်ခင်အကောင်းဆုံးရင်ဆိုင်နိုင်တဲ့သားသမီးတို့တောက်ချစ်စီတိုင်းဖြစ်စေသောကြောင့်ယေရှုတင်တယ်ဖခင်ဒီကနေ့တမီးတို့အစီအစဉ်စတဲ့ဆုံးထိဂရောဖခင်ရဲ့အတူပါရှိခြင်းအတွက်ယေရှုတင်တယ်ဒီနေ့အသင်းတော်မိသားစုဝင်တွေလိုင်းရနေခွန်အားယူတဲ့မိဓမ္မမိတ်ဆွေတွေအရောက်စီတိုင်းလည်းကိုရှင်ဖခင်ခင်ထံကနေလာတဲ့ဝမ်းမြောက်ခြင်းငြိမ်သက်ခြင်းရှိဖို့ရန်အတွက်ဆုတောင်းပါတယ်ယေရှုတင်တယ်လမ်းပြပို့ဆောင်ပေးတဲ့ရတဲ့ယေရှုတင်တဲ့တပတ်တာလုံးသမီးတို့တူတောက်ချင်းစီတိုင်းရှိတဲ့နေရာတီးတီးမှာဂရောဖဖျားခင်ပေးတဲ့ခွန်အားနဲ့ဂရောပေးတဲ့လမ်းဆန်းခြင်းကျမ်းမာခြင်းနဲ့လှုပ်ဆောင်ရမယ့်အငန်းတန်တစ်ခုချီစံလှုပ်ဆောင်နိုင်သောခွင့်နဲ့ဂရောအထူးတူပါရှိပေးသောဖခင်ရှင်အီမာနွေလဖခင်ရှင်ဖြစ်ကြောင်းကိုဒီတပတ်တာလုံးမှာတက်တဖန်တက်သေးထူမှာမိကြောင်းနဲ့ဒီမို့အသက်တာနဲ့ချိန်နိုင်နဲ့အတ္တတစ်ခုချင်းစီတိုင်းလောက်ဆောင်မရတစ်ခုချင်းစီတိုင်းကိုစက္ကအနန္တခါမှာသခင်ယေရှုခရစ်တော်၏မြတ်သောမဟာနာမကိုမြှုပ်ဆုတောင်းကြပါဖပါဗျာသခင်အာမင်အရောက်စီတိုင်းကိုဖျားရှင်အထူးကောင်းကြီးပေးပါစေနောက်အပတ်မှာလည်းပြန်တွေ့ကြရအောင်